မင်္ဂလာပါဒီနေ့အနေနဲ့ခွန်အားပေးခြင်းနဲ့နှုတ်ကပတ်တော်ကဖခင်သခင်တင့်ကိုဘယ်တော့မှမငင်းပယ်ဘူးဆိုတဲ့အရာလေးနဲ့အနေနဲ့ခွန်အားပေးခြင်းပါတယ်လူတွေကတင့်ကိုငင်းပယ်ကောင်းငင်းပယ်လိမ့်မယ်ဒါပေမဲ့တင့်ဘလောက်ပဲစိုးသွမ်းမိုက်မဲနေပါစေဘလောက်ပဲမကောင်းတဲ့လူဖြစ်ပါစေအမြဲတမ်းလက်ခံပြီးချစ်ချင်းမြတ်တာနဲ့ထွေးပွေ့ပေးတဲ့သူဟာယေရှုဖခင်ပဲဖြစ်ပါတယ်လူကအခန်းကြီး9အခန်းငယ်36နဲ့39ကိုကြည့်တဲ့အခါမှာဖာရီရှဲတယောက်ဒီအစာကိုသုံးဆောင်တော်မူစေခြင်းကကိုရောကိုခေါ်ပင်လေထိုဖာရီရှဲဤအိမ်သို့ကြွား၍စပွဲ၌လောင်းတော်မူ၏ထိုသို့လက်စပွဲ၌လောင်းတော်မူသည်ကိုထိုမျိုး၌သိုးသောမိမတယောက်ဒီတည်လေစီမွေးကြောက်ဖြူခွက်တလုံးကိုယူခဲ၍နောက်တော်၌ခြေတော်အနီးမှရက်လျက်ငိုကြွေး၍ခြေတော်ပေါ်သို့မျက်ရည်ချလျက်မိမိစပင်နှင့်တုပ်လေ၏ခြေတော်ကိုလည်းနမ်း၍စီမွေးနှင့်လိမ့်လျက်နေလေ၏ကိုရောကိုခေါ်ပင်သောဖာရီရှဲသည်မြင်လေသောဤသူသည်ပရောဖက်မန်လျှင်ခြေတော်ကိုကိုင်သောဤမိမသည်အဘယ်သို့သောသူဖြစ်သည်ကိုသိလိမ့်မည်ဤမိမသည်သို့သောသူဖြစ်၏ဟုထင်မှတ်၏တခိယေရှုဟာဖာရီရှဲတယောက်ရဲ့အိမ်ကိုညစာသုံးဆောင်ပွဲအတွက်ရောက်လာတာဖြစ်တယ်အဲ့ဒီတည်င်းကိုအဲ့ဒီမြို့မှာရှိတဲ့သိုးတော်မိန်းမကတီးတဲ့အခါမှာချက်ချင်းလာပြီးတော့ဘယ်သူမှမခေါ်ဖိတ်ပဲနဲ့ဘယ်သူမှလည်းအတိပေးခြင်းမရှိပဲနဲ့ချက်ချင်းရောက်လာပြီးတော့သူ့မှာရှိတဲ့စီမွေးကြောက်ဖြူခွက်တလုံးကိုယူ၍ယေရှုရဲ့ခြေတော်ရင်မှာထုခွဲကာယေရှုရဲ့ခြေတော်ကိုဆေးလျက်မျက်ရည်ကြားလျက်ယေရှုရဲ့ခြေတော်ကိုစပင်နဲ့တုပ်ပါတယ်အဲ့ဒီအမျိုးသမီးအကြောင်းကိုကြည့်တဲ့အခါမှာအဲ့ဒီအမျိုးသမီးဟာတမျိုးလုံးကငင်းပယ်ထားတဲ့မိန်းမဖြစ်တယ်လူတွေကယုံရှာတဲ့မိမဖြစ်တယ်။ဒါပေမဲ့ယေရှုရဲ့ချစ်ခြင်းမြတ်တာယေရှုရဲ့ခွင့်လွှတ်ခြင်းတီးတဲ့အခါမှာခံစားတဲ့အခါမှာမနေနိုင်ပဲနဲ့သူရှိတဲ့နေရာကနေဘယ်သူမှမခေါ်ပဲနဲ့ယေရှုရဲ့ခြေတော်ရင်ကိုလာပြီးတော့မျက်ရည်နဲ့ကျေးဇူးတင်စွာနဲ့မျက်ရည်မျက်ခွက်နဲ့စပင်နဲ့ယေရှုခြေတော်ကိုတုပ်တာဖြစ်တယ်။ဒီကနေ့တင်းအသက်တာထဲမှာတင်းဘလို့ပြဿနာဘလို့အခက်ခဲတွေရင်ဆိုင်ကြုံတွေ့နေတယ်လဲဒီနေ့ဖရာတခင်ရှိမှာတူဝင်ရအောင်တင်းရဲ့အခက်ခဲပြဿနာတွေတင်းရဲ့ဝန်ထုတ်တွေအဆက်ကွဲခြင်းတွေကိုဖရာတခင်ကပယ်ရှားပေးမှာဖြစ်ပါတယ်ဟာလေလုယာဒါကြောင့်ဒီအမျိုးသမီးကဲ့သို့ဒီကနေ့ဖရာတခင်ရှိမှာဘလောက်ပဲဝန်ထုတ်တွေလေးလံပါစေဘလောက်အပဲအဆက်ကွဲခြင်းတွေရှိပါစေဘလောက်အခက်ခဲပြဿနာရှိပါစေလူတွေကတင်းကိုကူညီနိုင်မှာမဟုတ်ဘူးတင်းကိုကူညီပေးနိုင်တဲ့သူတင်းကိုအမြဲတမ်းကြိုဆိုလက်ခံပေးတဲ့တင်းကိုဘယ်တော့မှမငင်းပယ်တဲ့ယေရှုဖရာရဲ့ခြေတော်ရင်ကိုကျွန်တော်တူဝင်ချင်ကြရအောင်လို့အနေနဲ့ခေါ်ပေးချင်ပါတယ်။အရောက်စီတိုင်းပေါ်ဖျာရှင်ကောင်းချီးပေးပါစေ။